မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လဲကြိုဆိုလိုက်ပါတယ်အခုတစ်ခါတည်းဆက်ပြီးသွားမယ့်တည်ရင်အကြောင်းအရာကတော့အာဂျန်ပူလာအတွက်အိမ်မက်ဆိုးအဖြစ်ရှိနေတဲ့မာလီကင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်မက်လာ25ရက်နေ့မှာကြည့်ရမယ့်သူတို့နှစ်ဦးရဲ့ပွဲစဉ်ကသိပ်မကြာခင်ရောက်ရှိလာတော့မှာပါမာလီကင်းကတော့2မိနစ်အတွင်းအလဲထိုးမယ်လို့ပြောဆိုထားပါတယ်ပူလာကတော့ဒီရှိုက်တာလိုမျိုးသူ့ကိုလောက်ရမှာမဟုတ်ဘူးလို့ပြန်လဲတုံ့ပြန်ထားပါတယ်ဘလို့ပဲဖြစ်နေပါစေပွဲထိုးသက်ချင်ဝေးကွာနေတဲ့ဘူလာအတွက်မာလီကင်ကအိမ်မက်ဆိုးဖြစ်နေမှာတော့သိကြပါတယ်ဘယ်သူအသာရသွားမယ်လို့ထင်လဲပရိသတ်ကြီးရဲ့အမြင်လေးကိုလည်း comment မှာမျှဝေပေးသွားပါအောင်ရှင်အားပေးနှဆက်မှုအတွက်ကျေးဇူးတင်ပါတယ်ရှင်